ညာအားလုံးပဲမင်္ဂလာပါရှင်မြန်မာဗီဒီယိုညွှန်ဆိုတဲ့အစီအစဉ်လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်မြန်မာဗီဒီယိုညွှန်ဆိုတဲ့အစီအစဉ်လေးကဂျပန်တွင်းမှာထွက်ရှိတော့မယ်မြန်မာဗီဒီယိုစကားတွေကအကောင်းဆုံးစကားလေးတွေကိုရွေးချယ်ပြီးတော့တင်ဆက်ပြသပေးနေတာပဲဖြစ်ပါတယ်ဒီတစ်ပတ်မှာလည်းပရိသတ်များအားလုံးအတွက်ဘယ်လိုမျိုးစကားလေးတွေကိုရွေးချယ်တင်ဆက်ပေးဦးမလဲဆိုတာကိုကြည့်ရှုလိုက်ပါအောင်ရှင်ပရိသတ်တွေကိုပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့ဗီဒီယိုစကားကတော့ Husky ချစ်သူလို့အမည်ရတဲ့အချစ်ဟာသာစကားလေးပါအထူးသဖြင့်တော့ဒီစကားကိုလူငယ်ပရိသတ်တွေပို့ပြီးတော့အကြိုက်တွေ့စီမှာပါလူငယ်တွေရဲ့နှလုံးသားခံစားချက်တွေကိုဒါရိုက်တာသူတာကဟာတာအနေနဲ့အနုပညာရသားမြောင်လို့ပုံပေါ်ရိုက်ပြထားတာပါဒီစကားမှာနေတူချစ်သူဝေညီကျော်ဖိုးတာခင်းလိုက်နဲ့တရုတ်ဆောင်မောင်များစွာတို့ကပုံဝင်သေး